နောက်ထပ်မေးခွန်းရအရှင်ဗျာတေဂံဤစိတ်မှာဖြစ်တဲ့ကုသိုလ်စိတ်အကုသိုလ်စိတ်တွေဟာနောင်ဘဝအတွက်ဘယ်လောက်ထိအရေးပါပါလဲရှင်ဗျာသူကတေဂံဤဆိုတော့ခိဝါမှာနေတဲ့လူပဲလူလိုပဲထွက်ရင်သူရှေ့ကအရင်ရောက်တော့မှာပဲတမန်ဗျာခိဝါရောက်တဲ့အချိန်မှာကုသိုလ်ဆိုရင်လည်းသူကအရင်အခွင့်အရေးရတော့မယ်အကုသိုလ်ဆိုရင်လည်းသူကအရင်အခွင့်အရေးရတော့မယ်တမန်ဗျာအဲ့တော့နောက်ဘဝအတွက်အရေးပါတယ်လို့ဆိုရမယ်သူကတမန်ဗျာတေဂံဤလေးဖြစ်တဲ့စိတ်ဟာနောက်ဘဝအတွက်အရေးပါတယ်အဲ့ဒါကိုအတဏကံလို့ခေါ်တယ်အတဏကံတမန်ဗျာတေဂဏီမှာပြန်ပြီးတတိယရင်လည်းအာသနာကံပဲသို့မဟုတ်တေဂဏီကြတော့မှအဲကုသိုလ်ကောင်းမှုလုပ်လိုက်ရင်လည်းဒါအာသနာကံပဲအစ်စ်လုပ်တာဖြစ်စေအဟောင်းကိုပြန်တတိယတာပဲဖြစ်စေတေဂဏီမှာဖြစ်လာတဲ့ကုသိုလ်စိတ်တွေဟာနောက်ဘဝအတွက်သူကအဆုံးဖြတ်ပေးနိုင်တယ်ပေါ့တမန်ပါဗျာဟိုစာပေကျမ်းကမှာတော့ဥပမာပဲလို့ပေးတော့ဆိုခြံသွင်းတဲ့အချိန်မှာနအိုကြီးတကောင်ဟာနောက်ဆုံးမှသူကဝင်ရတော့ခြံတကားနားမှာသူအေ့ရတယ်ချန်တဲ့နွားတွေကသူ့ရဲ့တမ်းမာတဲ့နွားတွေကချန်ထဲမှာအိတ်ကြတယ်။မနဲ့ချန်တကားဖွင့်ပြီးတော့ချန်တကားဖွင့်ပေးလိုက်လို့ရှင်အဲ့ဒီနအိုကြီးကပဲအရင်ထွက်ရမှာ။တမန်ပါဗျာ။ဟောအဲ့ဒါလိုပဲအားရှိရှိမရှိရှိကုသိုလ်ဖြစ်စေအကုသိုလ်ဖြစ်စေနောက်ဘဝအတွက်သူကဟိုတန်းစီတဲ့နေရာမှာထိတ်ဆုံးရောက်နေတယ်ပေါ့။တမန်ပါဗျာ။ထိတ်ဆုံးရောက်နေလို့သူကကီယူလုံးရင်သူပဲရှေ့ရောက်တော့မှာပဲဒါတော့။